This is the day that the Lord has made. Pay out can see in any. This is the day that the Lord has made. Ya ne di wam yao ya ne. Yeah. This is the day that the Lord has made. Pay out can see in any. Hallelujah. This is the day that the Lord has made. Ya ne di wam yao ya ne. Can see in any. Shows one of better wing hack when be there, Yatki and Namaro Gucci Mamare. Teenage Varo, when you are seizing a naming lavalo, no consapare. Teenage you sound like no better council ligado. Signed or lame your law, which was council beat her up today. The knitted table when you are come up, Yatking Ajmago. No better after a cab or a yari, Namyaso Ashide, two yari temajama, dreading hit a drabono, a to the pin, Jaro di laye at the no council today, Janle $2,000, so the council alma, Jamago Piazza Gabiore yari tega, Jari at the datima, Janle $2,000 yari, Namyaso Ashide, Temama, Dini, Bono, di. You sound like council liga, Jaro, the council alma jaro, Pajamia, which was wing hat and lesoro, you buy your nepata village, wing hat and up today. Jari at that time, Janle $2,000 yari, Namyaso Ashida, Chippy, the Bono, Jamaru Yonji Duri at that time, Piata can beat Hare, you buy young Ayango, Jida today, Yonji Duraye at that time, you buy young Sura Shide, Piata King beat Hare Yap today. I told the page Madi, the Loma Yanale Lare Yaga, Juba Young Suraga, Piata Kinga, do ye Aluro, Jamaria at that take a piece on Biro, Piata can use it in a yari, look at him up you would Jamaria at that Go Piata can take it Hare Yapsides Rabu, Nale Lara Pside. So Juba Young Nepata Biro Bonojma, the loss in Chimside Yaga Palace, or Joru Nokba Tema, Joru Alum TV, that Nokba today, Habago and Nagati Jan, Kanji Ne, and Yet don't Tema solution, Bago Driale solution, two you buy on the change at or a chain in sign, a Mukong Yauto Galago solo e, Mutan Hikin lo e, signed or lem your landlord, now Majabe, Ega and Mayale me. The Nokba Dolly go Pate Kama, Jamaru Yonji Duriga, Nato Api, Jamaru Naka Apaigube, Koa, Judada, Yarebono, signed or lem your landlord, now Majabe, Ega and Mayale me Surekama, Jamaruga signed or lem your lane Yariga, Jamaru ye Sanari, Jamaru Luchene Yari, Jamaru Kitchen Yari Pinny that day, Davi Meshima, Adija Pobia Taraka, to you by your Mubio Tara today, Piata Ken Jamaru go beat Hare you by your Mumio Limbo drop today, Amen. So Roddy, you buy your nepata biro, Bao Sinchim Chiles, Jamaru, you buy your wood, Jari at that datima, you buy your Yarekama. A cook Chechem Chilamelu, Maru 10 9. So you buy your nepata biro, no better tema Jime solution, Daway at the Dawu Jime solution, Piata Kinga, Dugo, Shimbi and Nebono, Piata Kinga, Bate, see, Apian Bate baby, a comma, Shimbi and Nene, Piata Kinga, Tina put to a Bate baby, a comma, do the Chechem Shimbi and Chilaram Hobu, do ye at the datema, session neta gala balong, do away and the Buane 20 yara today. So, Jama da way and Yama solution, Japa since Alesuro, by in Lemma Kitchen or Torema, do down near, go draka, near that Lepsin, Pite, Jamaga or do down Tabuago, web and lay reach him up today. Do dole, Hawaii at the Datama, who get to Piatake, do Diluani Galatema, do up Hago thing La Lesuro, every a chain with Tema Benley, when they wanted to be a chain name Benley, do the Piatakin, Balautuala, Piatakin, do ye at the Datama, the Salia a binu, Balau down the Saula Lesuro, Teenage Maru Penny, Salan the Chimbang Yamyaswaka, Dawaye to Galarima, Piatakin, Jini John Winternet, the South Harrier relationship group.
ပေါ်ပြတာဖြစ်တယ်ထို့နည်းတူစွာပဲကျမ်းစာထဲမှာဆိုရင်နောက်ထပ်မောရှေရဲ့အသက်တာကိုကြည့်မယ်ဆိုလို့ရှိရင်လည်းဘုရားသခင်ကသူ့ကိုလူမျိုးတော်စုတွေကိုခေါ်ထုတ်ဖို့အတွက်ဘုရားသခင်ကပေါ့နော်မောရှေရဲ့အသက်တာကိုဘုရားသခင်ကလောကထဲကိုမွေးဖွားလာစေတာဖြစ်တယ်ကျမတို့ကိုဘုရားသခင်ကလူတိုင်းကိုလောကကိုမွေးဖွားလာစေတာကဘုရားရဲ့ရည်ရွယ်ချက်တယောက်ချင်းစီတိုင်းမှာရှိတာဖြစ်တယ်ဆိုတော့မောရှေကိုလူမျိုးတော်စုတွေကိုခေါ်ထုတ်ဖို့ခေါင်းဆောင်နေရာမှာဘုရားကမွေးဖွားလာစေတာဖြစ်ပေမဲ့သူ့ရဲ့အသက်တာထဲမှာကြည့်မယ်ဆိုရင်သူ့အသက်40အရွယ်အိရှိမင်းသားယာဒူးကိုရှိတာဖြစ်တဲ့အတွက်လူအနေနဲ့ကြည့်မယ်ဆိုလို့ရှိရင်အသက်အရွယ်ရတော်၎င်းယာဒူးရတော်၎င်းဘုရားသူ့ကိုအသုံးပြုဖို့အသင့်တော်ဆုံးအချိန်လို့ကျမတို့သတ်မှတ်လို့ရတယ်ဒါပေမဲ့ဘုရားသခင်ကကျမတို့နဲ့မတူတဲ့အရာကဘုရားသခင်ကစိုင်းတော်လဲမျှော်လင့်လို့နောက်မကြပဲအေကံအမှန်ရောက်မယ်လို့ပြောတဲ့အခါမှာအယမ်းကြာသွားတယ်နောက်ကျတယ်လို့ထင်တဲ့အရာတွေကဘုရားအတွက်ကလုံးဝနောက်မကြဘူးဆိုတာကိုတွေ့ရတယ်။ဘာလို့လဲဆိုတော့မောရှေကနှစ်40လုံးလုံးဒါပေမဲ့တော်ထဲမှာပြုတ်ပြင်ခြင်းခံရတယ်ပုံသွင်းခြင်းခံရတယ်သူ့ကြောင့်သားဘဝနဲ့ပုံသွင်းခြင်းခံရတယ်ဒါပေမဲ့ဘုရားသခင်လိုချင်တဲ့အရာတွေသူ့ရဲ့အထဲထဲမှာပြည့်စုံလာတဲ့အချိန်မှာဘုရားသခင်ကသူ့ကိုထုံပုတ်ထဲကနေပြီးတော့ဘုရားသခင်ကသူ့ကိုယူပါယုံအဖြစ်ဘုရားသခင်ကစကားပြောတယ်အတိအလင်းဘုရားသခင်ကသူနဲ့စကားပြောပြီးဘုရားပြုမဲ့အမှုကိုပြင်ရင်သူနဲ့ပြုတာဖြစ်တယ်ဆိုတော့ဒီလိုပဲပေါ့နော်နှုတ်ကပတ်တော်ထဲမှာကျွန်မယူပါယုံနဲ့ပတ်သက်ပြီးအယံခွန်အားရတဲ့သူတယောက်ရှိတယ်အာဗြဟံရဲ့အသက်တာကိုကြည့်မယ်ဆိုလို့ရှိရင်ပေါ့နော်တကယ်ဘုရားသခင်ကသူ့ကိုဘုရားသခင်ခေါ်တဲ့အချိန်မှာကျမတို့ကဘာဦးကျမ်းထဲမှာကြည့်မယ်ဆိုရင်သူ့ရဲ့အကြောင်းအရာတွေပေါ့နော်အများကြီးကျမတို့ဖတ်ဖို့ရှိတယ်ထိုအရာတွေထဲမှာပထမဦးဆုံးပေါ့နော်အာဗြဟံရဲ့အသက်တာကိုဘုရားသခင်ကစပြီးတော့ခေါ်တဲ့အချိန်မှာဘုရားကသူ့ကိုလူမျိုးကြီးဖြစ်စေမယ်ဆိုပြီးဘုရားကခေါ်တယ်ပြီးတဲ့အခါမှာဘုရားသခင်ကသူ့ကိုထွက်လာဖို့အတွက်အမျိုးသားချင်းပေါက်ဖော်များထဲကထွက်ပြီးရင်ငါပြလက်တက်တော်ပြီးကိုသွားဖို့ဆိုပြီးဘုရားသခင်ကခေါ်တဲ့အချိန်မှာသူဘယ်ရက်ကိုသွားရမယ်ဆိုတာမသိဘူးဒါပေမဲ့သူကဘုရားသခင်ရဲ့စကားကိုနာခံခြင်းနဲ့သူကထွက်လာတာဖြစ်တယ်နောက်ပြီးတော့ကဘာဦးကျမ်းအခန်းကြီး73မှာကြည့်မယ်ဆိုလို့ရှိရင်အခန်းကြီး73အငယ်14ကနေပြီးတော့18ထိကြည့်မယ်ဆိုရင်အဲ့မှာဘုရားသခင်ကအာဗြဟံကိုပေးတဲ့ယူပါယုံကိုတွေ့ရတာဖြစ်တယ်။ထာဝရဘုရားသည်အာဗြဟံကိုခေါ်၍တင်ရှိသောအရက်ကတောင်မြောက်အရှိအနောက်သို့မျှော်ကြည့်လော့။တင်မြင်သောမြေတစ်ပြင်လုံးကိုတင်နှင့်တင်၏အမျိုးနွယ်အားငါသည်ကာလအစဉ်မြဲပေးမည်။တင်၏အမျိုးနွယ်ကိုမြေမုံကဲ့သို့ငါများပြားစေမည်။သို့ဖြစ်၍လူသည်မြေမုံကိုရေတွက်နိုင်လျင်တင်၏အမျိုးနွယ်ကိုရေတွက်နိုင်လိမ့်မည်တဲ့။ဆိုတော့ဒီထဲမှာဆိုလို့ရှိရင်ဘာကိုတွေ့ရလဲဆိုရင်ဘုရားသခင်ကသူ့ကိုပေါ့နော်တောင်မြောက်အရက်လေးမျက်နှာကိုမျှော်ကြည့်ပြီးတော့မြေမုံကိုလူတွေကရေတွက်နိုင်တယ်ဆိုရင်နေ့ရဲ့အမျိုးနွယ်ကိုရေတွက်နိုင်မယ်အဲ့ဒီဘုရားသခင်ကပေါ့နော်သူ့ကိုကောင်းချီးပေးမယ်လို့ပြောတဲ့အခါမှာစဉ်းစားကြည့်မယ်ဆိုလို့ရှိရင်ဒါကပေါ့နော်ကျမတို့တွေးနိုင်တဲ့အရာတွေကျမတို့မြင်နိုင်တဲ့အရာတွေရဲ့အပြင်ဘက်မှာရှိတယ်ဆိုတာကိုခံစားရတာဖြစ်တယ်ကျမတို့လူသားတွေကများသောအားဖြင့်ကျမတို့သိတဲ့အရာတွေကျမတို့လေ့လာနိုင်တဲ့အရာတွေနောက်ဆုံးကျမတို့မသိသေးတော့ကျမတို့ဖြစ်ချင်တဲ့ဆန္ဒတွေကျမတို့ရဲ့လက်လန်းမိတဲ့အရက်မှာရှိတဲ့အရာတွေလောက်ကိုပဲကျမတို့ကပေါ့နော်စိတ်ဝင်စားတာဖြစ်တယ်သို့တော်လည်းဒီကျမတို့မသိတဲ့မကျွမ်းကျင်တဲ့နယ်ပယ်တစ်ခုပေါ့နော်ကိုဘာမှမသိတဲ့နယ်ပယ်တစ်ခုကလူတွေရဲ့လှုပ်ဆောင်တဲ့အရာတွေကိုလူသားတွေကဘယ်လိုလဲဆိုတော့လွယ်နဲ့သူတို့တွေဘာတွေလုပ်နေလဲမသိပါဘူးကွာဆိုပြီးတော့ကျမတို့လွယ်နဲ့ပေါ့နော်ထိုကဲ့သို့ပြောလိုက်ဖို့အတွက်အရန်လွယ်တယ်ဆိုတော့အာဗြဟံဒီလဲသူမသိတဲ့အရာတွေကိုဘုရားကပြောတဲ့အခါမှာဒါလေထဲမှာရှိတဲ့အရာတွေဖြစ်ပေမဲ့အာဗြဟံကဘုရားပြောတဲ့စကားကိုသူယုံကြည်တယ်ဘုရားသခင်ရဲ့ထွက်လာဆိုတဲ့နေရာမှာသူထွက်လာပြီးတော့ခေါ်ဆောင်တဲ့အရက်ကိုသူကသွားတဲ့အခါမှာဆိုလို့ရှိရင်သွားတဲ့အခါမှာဘုရားသခင်သွားနေရင်လည်းသူတစ်ချိန်ကျတော့ဟုတ်သေးရဲ့လားဆိုတဲ့အတွေ့သူ့ရဲ့အထဲမှာတော့ဝင်လာတယ်ထင်ပါတယ်အခန်းကြီး15အငယ်3လောက်မှာဆိုရင်သူကဖះကိုမေးလာတယ်ဖះကိုပေါ့နော်သူ့ရဲ့အမွေခံကသူ့ရဲ့ကိုယ်ထဲကထွက်တဲ့သူမဟုတ်ပဲနဲ့ခုချိန်ထိကလေးလည်းမရသေးတဲ့အတွက်ပေါ့နော်သူ့မှာသားလည်းမရှိတဲ့အတွက်သူ့အမွေခံသူ့အိမ်မှာရှိတဲ့သူတွေထဲကများဖြစ်မလားဆိုပြီးဖះကိုမေးတယ်အဲ့ဒီအချိန်မှာဖះသခင်ကအယံကိုချစ်စရာကောင်းတဲ့ဖះသခင်ဖြစ်တယ်အဲ့ဒီအခါမှာသူကမေးတဲ့အခါမှာတဖန်ထာဝရဘုရား၏နှုတ်ကပတ်တော်သည်ရောက်လာသည်ကတဲ့ဆိုပြီးတော့ဘုရားသခင်ကချက်ချင်းဖြေတယ်ကျမတို့ရဲ့အသက်တာထဲမှာလည်းကျမ
တို့ဖျားသခင်ရှိမှာခလေးသူငယ်ကဲသူအချိန်မွေးတိုးဝင်တဲ့အချိန်တိုင်းမှာဖျားသခင်ကကျမတို့ကိုအဖြေပေးဖို့အစဉ်သင့်ရှိတဲ့ဖျားရှင်ဖြစ်တယ်ဆိုတော့သူမေးတဲ့အခါမှာဖျားသခင်ကမဟုတ်ဘူးပေါ့နော်သူကအိမ်မှာမွေးထားတဲ့သူတွေထဲကတင့်ရဲ့အမွေခံမဟုတ်တင့်ရဲ့ကိုကထွက်တဲ့သူသားလေတင်မွေးတဲ့သားအရင်ကသာလေတင့်ရဲ့အမွေခံဖြစ်မယ်လို့ဖခင်ကသူ့ကိုပြန်ပြောပြီးတဲ့အခါမှာအဲ့ခါမှာအာဗြဟံကအငယ်6မှာဆိုရင်ဗာပြောထားလဲဆိုတော့အာဗြဟံဒီထာဝရဘုရားကိုယုံကြည်သည်ဖြစ်၍သူ၏ယုံကြည်ခြင်းကိုဖြောင့်မတ်ခြင်းကဲ့သို့မှတ်တော်မူ၏တဲ့အာဗြဟံကဘုရားပြောတဲ့စကားတွေကိုမဖြစ်နိုင်တာဖြစ်နိုင်တာတွေကိုသူ့ရဲ့အုံနောက်တတိလေးနဲ့မတိုင်းတာဘူးဆိုတာကိုတွေ့ရတယ်။ယုံကြည်သည်ဖြစ်၍အဲ့ဒီအတွက်ကြောင့်သူ၏ယုံကြည်ခြင်းကိုဘုရားသခင်ကဖြောင့်မတ်ခြင်းကဲ့သို့မှတ်တယ်တဲ့။ဒီနေ့ကျမတို့ရဲ့အသက်တာထဲမှာလဲကျမတို့ရဲ့အသက်တာထဲမှာရရှိတဲ့ယူပါယုံတွေကိုဒီနေ့ယုံကြည်ခြင်းနဲ့အသက်တပံပြန်လဲပြီးတော့တည်ဆောက်ရအောင်ကျမတို့ရဲ့အသက်တာထဲမှာမဖြစ်နိုင်တော့ဘူးလို့ထင်တယ်တင်လက်လွတ်လိုက်တဲ့2020ခုနှစ်မှာကျမတို့မျှော်လင့်ထားတဲ့အရာတွေမဟုတ်ဘဲနဲ့လူဘဝတက်တန်းတလျှောက်မှာပေါ့နော်ဒီမျိုးဆက်တစ်ခုလောက်မှာတော့မကြုံဘူးသေးတဲ့အဖြစ်အပျက်တွေတစ်ကမ္ဘာလုံးမှာဖြစ်တဲ့အခါမှာကျမတို့ယူပါယုံမပြောနဲ့မနေ့ဖြန်မှာတော့ဘာဖြစ်မယ်ဆိုတာကိုမမျှော်လင့်တော့တဲ့သူတွေမြောက်များစွာရှိနိုင်တယ်။သို့တော်လည်းဒီနေ့ဒီနေရာကနေကျမခွန်အားပေးခြင်းနဲ့2021ခုနှစ်မှာကျမတို့ပြန်လည်ထူထောင်ရမယ့်အရာတွေထဲမှာဒီလမှာပြန်လည်ထူထောင်ရမယ့်အရာတွေထဲမှာတင့်ကိုဘုရားသခင်ထည့်ပေးထားတဲ့ယူပါယုံတွေကိုတင်ယုံကြည်ခြင်းနဲ့ပြန်လည်ပြီးအသက်တပံထူထောင်ရအောင်။တင့်ရဲ့မိသားစုအတွက်ထားပေးတဲ့ယူပါယုံတွေတင့်ရဲ့ပညာရေးအတွက်ထားပေးတဲ့ဘုရားသခင်ပေးတဲ့ယူပါယုံတွေတင်းရဲ့ဒီစီးပွားရေးအတွက်ဘုရားသခင်ထားပေးတဲ့ယူပါယုံတွေဘုရားသခင်ရဲ့အမှုတော်အတွက်တင့်ကိုထားပေးတဲ့ယူပါယုံတွေကိုပြန်လဲပြီးတော့ယုံကြည်ခြင်းနဲ့ကျမတို့ပြန်လဲထူထောင်ဖို့အတွက်ခွန်အားပေးခြင်းနဲ့အာဗြဟံကတော့ယုံကြည်တယ်ကျမ်းစာထဲမှာကြည့်မယ်ဆိုလို့ရှိရင်ရှင်လုကာထဲမှာဆိုရင်ဘသူအကြောင်းတွေ့ရလဲဆိုလို့ရှိရင်ကျမတို့သိတယ်ရှင်လုကာထဲမှာရှိတဲ့သူပေါ့နော်တယောက်အကြောင်းဆိုလို့ရှိရင်သူကဘုရားသခင်စီကယူပါယုံရတဲ့အချိန်မှာဘုရားသခင်ကသူ့ကိုပေါ့နော်တားကိုဖွားရတဲ့အခွင့်ကိုပေးမယ်လို့ပြောတဲ့အချိန်မှာသူကဘုရားသခင်ပြောတဲ့ဂတိဘုရားသခင်ကသူ့ကိုပေးတဲ့အရာကိုသူကမယုံကြည်ဘူးဖြစ်နိုင်ပါမလားလို့သူတွေးတဲ့သူတယောက်ရှိတယ်ရှင်လုကာအခန်းကြီး1အငယ်18ကနေ20မှာဆိုရင်ဇာခရိရဲ့အသက်တာဖြစ်တယ်သူကဘုရားသခင်ကိုကိုးစားတဲ့ဘုရားသခင်ရဲ့အမှုတော်ထဲမှာရှိတဲ့သူဖြစ်တယ်ဘုရားသခင်ရဲ့မျက်မှောက်တော်ထဲမှာနေထိုင်နေတဲ့ဖះပြောတဲ့ယူပါယုံကိုသူကဖြစ်နိုင်ပါမလားဆိုတော့သူ့ရဲ့အုံနောက်ပေရန်နဲ့သူတိုင်းလိုက်တဲ့အချိန်မှာသူ့အသက်တာထဲမှာဘာဖြစ်လာလဲဆိုတော့အဲ့ဒီယူပါယုံမပြည့်စုံမချင်းသူဒီနှုတ်ဆွန့်အားတယ်ဆိုတော့တနည်းအားဖြင့်ကြည့်မယ်ဆိုရင်ကျမတို့ရဲ့အသက်တာထဲမှာယုံကြည်ခြင်းနဲ့ကျမတို့ရဲ့ယူပါယုံတွေကိုကျမတို့မတည်ဆောင်ဘူးဆိုလို့ရှိရင်သင်ရဲ့အသက်တာထဲမှာသင်ပြောရမယ့်အရာတွေသင်လုပ်ရမယ့်အရာတွေတုံဆိုင်သွားနိုင်တဲ့အခြေအနေတွေမြောက်များစွာရှိတယ်ဆိုတာကိုလည်းကျွန်မခွန်အားပေးခြင်းနဲ့ဆိုတော့ဒီအာဗြဟံရဲ့အသက်တာကိုဆက်ပြီးကြည့်မယ်ဆိုလို့ရှိရင်သူကဖျားသခင်ကိုယုံကြည်ပြီးတော့သူသွားနေရင်းနဲ့တစ်ချိန်မှာကျတော့သူ့ရဲ့ဇနီးကပေါ့နော်သူတို့ဒီပေါ့နော်ဒီသူတို့အနေနဲ့မဖြစ်နိုင်တော့ဘူးနဲ့တူတယ်လို့သူဇနီးတွေကပြောပြီးတော့သူ့ဇနီးတွေပေးတဲ့အကြံတိုင်းသူကကြော်မနဲ့သူဒီခလေးမွေးဖို့အတွက်သူဒီအရာကိုလက်ခံလိုက်တယ်ဆိုတော့တခါတလေမှာကျမတို့လူသားတွေကဖះကကျမတို့ကိုပေးတဲ့ယူပါယုံကိုကျမတို့ရဲ့တက်ချင်းတွေကျမတို့လုံနိုင်ခြင်းဒါမှမဟုတ်ကျမတို့ခွန်အားလေးနည်းနည်းလေးစိုက်ထုတ်လိုက်တာနဲ့ကျမတို့ကဖះပေးတဲ့ယူပါယုံပြည့်စုံဖို့အတွက်ကျမတို့ကကိုကူညီမရမယ်ကျမတို့ကူညီမရမယ်ဆိုပြီးဖះလုံမဲ့အရာကိုပုံဖော်တက်ကြတယ်ဒါပေမဲ့အဲ့ဒီအရာကဖះဝိညာဉ်တော်ဖះရဲ့ဥဆောင်ခြင်းထဲမှာမရှိပဲဇာတိနဲ့ရွေးချယ်တဲ့အခါမှာဘာဖြစ်လာလဲဆိုတော့မိသားစုထဲမှာငကိုရှိထားတဲ့ညီသက်ချင်းတွေဝမ်းမြောက်ခြင်းတွေပျော်စရာကောင်းတဲ့အရာတွေအားလုံးဆုံးရှုံးတယ်ဆိုတာကိုဒီဟာဂရရဲ့မွေးလာဒီသားအားဖြင့်သူတို့မိသားစုထဲမှာခံစားရတဲ့အရာတွေကိုပြန်လည်ပြီးတော့မြင်တွေ့ရတာဖြစ်တယ်။ဒါပေမဲ့အဲ့ဒီခါမှာအာဗြဟံကဖျားကိုမေးတယ်ဖျားသခင်ကိုမေးတဲ့အခါမှာအာဗြဟံဒီအသက်60ရှိတဲ့အခါမှာတဲ့ဖျားသခင်ကသူ့ကိုပြောလဲဆိုငါရှိမှသွားလာ၍စုံလင်ခြင်းရှိတော့တဲ့အခန်းကြီး7မှာဆိုရင်ငါဣဗရိညင်ကိုတင်နဲ့ငါပြုမိတင့်ကိုငါအလွန်များပြားစေမည်လို့မိန့်တော်မူတယ်ဘုရားသခင်ကဆိုတော့တစ်ဖက်မှာကြည့်မယ်ဆိုလို့ရှိရင်အာဗြဟံသူ့ရဲ့အသက်တာထဲမှာဘုရားသခင်ကသူနဲ့ပြုမဲ့ဗရိညင်ပေါ့နော်ဗရိညင်ကိုဘုရားသခင်ကပြည့်စုံဖို့အတွက်ကဘုရားသခင်ကဘာကိုလိုချင်လဲဆိုတော့ငါရှိမှသွားလာ၍စုံလင်ခြင်းရှိလို့ဆိုပြီးတော့ပြောတာဖြစ်တယ်ဆိုတော့ကျမတို့ရဲ့အသက်တာထဲမှာလည်းဘုရားသခင်ကသူ့ရဲ့ဘောနော်ယူပါယုံတွေသူ့ရဲ့ဘောနော်ကျမတို့အသက်တာထဲကနေပြီးတော့ပြုမဲ့အရာတွေပြည့်စုံဖို့အတွက်ကဘုရားသခင်ကသူ့အရှိမနေထိုင်တဲ့အခါမှာကျမတို့ကစုံလင်တော့အသက်တာဖြစ်ဖို့အတွက်ကျမတို့စီကနေဘုရားသခင်ကအလိုရှိတယ်ဆိုတာကိုနားလည်စေခြင်းနဲ့နောက်ဆုံးမှဆိုလို့ရှိရင်ဘုရားကသူနဲ့ဗြိညင်ပြုပြီးတဲ့အခါမှာသူကဒီဘောနော်သူတို့တစ်နေ့တစ်ချိန်ကြတော့သူတို့ရဲ့
အိမ်ရှိမှာသူတို့ထိုင်နေတဲ့အချိန်မှာပေါ့နော်နေဘူးတော့အချိန်မှာတဲ့တဲတကားဝမှာအာဗရန်ဒီထိုင်၍မျောကြည့်တဲ့အခါမှာလူ3ယောက်ရက်နေသည်ကိုမြင်တဲ့အခါမှာဘသူတွေမှမသိဘူးဒါပေမဲ့ထိုလူ3ယောက်ကိုမြင်တဲ့အခါမှာသူကမနေနိုင်ဘူးလုံးဝအဲ့ဝတ်ပြုတ်ပြီးတော့သူအိမ်ထဲကိုဖိတ်ခေါ်ပြီးအဲ့ဝတ်ပြုတ်တဲ့အခါမှာထိုအရာအားဖြင့်သူတို့ရဲ့အသက်တာထဲမှာသူတို့ကိုယ်တိုင်တောင်မှမေ့လူဖြစ်နေတဲ့ယူပါယုံတွေကိုလုံးဝဘုရားသခင်ကပေါ့နော်ပြည့်စုံဖို့အတွက်ဘုရားသခင်ကပြင်ဆင်ပေးတဲ့အချိန်ရောက်လာတာဖြစ်တယ်ဒါကြောင့်မို့ဒီ2021ခုနှစ်မှာကျွန်မခွန်အားပေးတိုက်တွန်းလို့တဲ့အရာအဓိကပါလဲဆိုတော့တကယ်လို့ကျမတို့2020မှာတချို့ကတော့ကိုမကြုံဘူးတဲ့အရာတွေကိုမတွေ့ဘူးတဲ့အရာတွေထဲကပင်လေတကယ်ဖခင်ရဲ့ပို့ဆောင်ခြင်းကိုကျေးဇူးတော်ချီးမွမ်းလက်ဝင်လာတဲ့သူတွေရှိသလိုတချို့ကြတော့လေဒီဆုံးရှုံးသွားတဲ့အရာတွေအတွက်ပေါ့နော်ပင်ပန်းခြင်းနာကျင်ခြင်းတွေနဲ့ဖြတ်လာရတဲ့သူတွေလည်းရှိတယ်သို့ပေမဲ့လည်းကျမတို့ဒီ2021ခုနှစ်မှာဆိုလို့ရှိရင်ကျမတို့ပထမဦးဆုံးလုပ်ရမယ့်အရာကကိုယ့်ရဲ့အသက်တာထဲမှာဒီလမှာဖခင်သခင်ကကျမတို့ကိုဘယ်သူတွေကိုဧည့်သည်ဝပြုစေခြင်းလဲဆိုတာကိုအရင်ဦးဆုံးကျမတို့အခုချိန်မှာဘောနော်ဝင်းတော်ဖခင်ရဲ့လမ်းပြခြင်းတိုင်းကျမတို့ဆုတောင်းခြင်းနဲ့ကျမတို့ဒီအရာကိုပြင်ဆင်ရအောင်ဆိုတော့အဲ့တဲ့ဝတ်ပြုတယ်ဆိုတဲ့အခါမှာကျွန်မပြောချင်တာကလူပုဂ္ဂိုလ်တဦးတယောက်သို့မဟုတ်အဲ့လိုမျိုးပြောတာမဟုတ်ပဲနဲ့တင်းအသက်တာထဲကနေဘုရားသခင်စီးထွက်စေခြင်းတဲ့အရာတွေကိုအရင်ဦးဆုံးစမ်းစစ်ရအောင်ထိုအရာတွေအားဖြင့်တင်းရဲ့အသက်တာထဲမှာတင်းကိုယ်တိုင်တောင်မေးလူဖြစ်နေတဲ့တင်းကိုယ်တိုင်တောင်မှဒီဘောနော်ဘာမှမမှတ်မိတော့လောက်အောင်ဖြစ်နေတဲ့ဒါမှမဟုတ်လေတစ်ချိန်လုံးကတော့ရှိခဲ့ဘူးတယ်ဆိုတဲ့အရာတွေတင်းရဲ့အသက်တာထဲမှာအကောင့်ထဲပေါ်ဖို့အတွက်ဘုရားသခင်ကအမှုပြုမယ်ဆိုတာကိုကျွန်မအနေနဲ့ဒီနေရာကနေခွန်အားပေးခြင်းနဲ့ဆိုတော့နှုတ်ကပတ်တော်တစ်ချက်ထဲမှာဘာကိုတွေးရလဲဆိုလို့ရှိရင်တိပေအခန်းကြီး9အငယ်6မှာဆိုလို့ရှိရင်ထို့ကြောင့်ကာလအချိန်တန်လင်ဘုရားသခင်သည်တင်တို့ကိုချီးမြှောက်တော်မူမည်အကြောင်းတကိုးကြီးသောလက်တော်အောက်၌ကိုနှိမ်ချကြလော့တင်တို့ကိုတတိနှင့်ကြည့်ရှုတော်မူသောကြောင့်တင်တို့၌စိုးရိမ်ခြင်းအမှုရှိသမျှတို့ကိုကိုတော်၌အနံ့ကြလော့နှုတ်ကပတ်တော်ထဲမှာဒီလိုပြောထားတာဖြစ်တယ်ကာလအချိန်တန်လင်ဘုရားသခင်သည်တင်တို့ကိုချီးမြှောက်တော်မူမိအကြောင်းတကိုးကြီးသောလက်တော်အောက်၌ကိုနှိမ်ချကြလော့တဲ့ကျမတို့ကဘယ်နေရာမှာရှိနေလဲဆိုတာကိုတည်ဖို့အတွက်အရေးကြီးတာဖြစ်တယ်ကျမတို့ဒီတကိုးကြီးသောထိုဖယားရှင်ရဲ့လက်တော်အောက်မှာနေထိုင်တဲ့သူဖြစ်တယ်ဆိုရင်ဖယားရဲ့ပြင်ဆင်ပေးတဲ့အရာတွေဘုရားသခင်ပို့ဆောင်မဲ့အရာတွေဘုရားသခင်တင်းရဲ့အသက်တာအပြင်ပြည့်စုံစေမဲ့ယူပါယုံတွေကိုတင်းဒီမျှော်လင့်တဲ့အခါမှာနှိမ့်ချသောနှလုံးသားနဲ့ဘုရားရဲ့မျက်မှောက်တော်ထဲမှာနေထိုင်ဖို့အရေးကြီးတာဖြစ်တယ်ဘုရားသခင်ကကျမတို့ကိုတတိနဲ့ကြည့်ရှုတဲ့အတွက်ဒီ2021ခုနှစ်မှာလဲကျမတို့ဒီဘုရားပြုမဲ့အမှုတစ်တွေကိုမျှော်လင့်နေရင်းနဲ့ပဲကျမတို့မမျှော်လင့်ထားတဲ့တချို့သတင်းစကားတွေကလည်းထက်ရောက်လာတယ်ဆိုတော့စိုးရိမ်စရာပဲထက်လာတာလားလို့ထင်ပေမဲ့ကျမတို့ကိုတတိနဲ့ကြည့်ရှုတော်မူတဲ့ဘုရားသခင်ရဲ့လက်တော်ထဲမှာတင့်ကိုတင်အနံ့ထားတယ်ဆိုလို့ရှိရင်စိုးရိမ်ခြင်းအမှုရှိသမျှကိုဘုရားသခင်ကအနံ့ဖို့ပြောတဲ့ထိုဘုရားရှင်ကတာဝန်ယူမယ်ဆိုတာကိုကျမအနေနဲ့ခွန်အားပေးခြင်းနဲ့ဆိုတော့ဒီနေ့ကျမဝေငှသွားတဲ့အဓိကအကြောင်းအရာကဒီလမှာတင့်ရဲ့ယူပါယုံတွေကိုပြန်လည်ပြီးတော့ထူထောင်ဖို့အတွက်ယုံကြည်ခြင်းနဲ့ထူထောင်ဖို့အတွက်ကျမခွန်အားပေးခြင်းနဲ့ပြီးတော့ကျမတို့ရဲ့အသက်တာထဲကနေပြီးတော့ဘုရားသခင်ရဲ့အလိုတော်ပြည့်စုံခြင်းနဲ့အတူတနည်းအားဖြင့်အာဗြဟံကသူ့ရဲ့နာခံခြင်းသူ့ရဲ့ယုံကြည်ခြင်းနဲ့ဘုရားပေးတဲ့ယူပါယုံကိုသူ့အသက်တကယ်ဆိုလို့ရှိရင်ဘုရားသူ့ကိုစပြောတဲ့အချိန်မှာအသက်ပေါ့နော်သူဒီ86ကနေ80ဝန်းကျင်အဲ့ဒီအရွယ်လောက်ကနေပြီးတော့အသက်100အထိဘုရားသခင်စီကယူပါယုံပြည့်စုံဖို့အတွက်သူစောင့်ခဲ့ရတာဖြစ်တယ်ဆိုတော့ဒါပေမဲ့သူယုံကြည်ခြင်းနဲ့ဒီအရာကိုသူ့ရဲ့ယူပါယုံကိုယုံကြည်ခြင်းနဲ့သူတည်ဆောင်လာတဲ့အခါမှာသူ့ရဲ့အသက်တာထဲကနေပြီးဘုရားသူ့နဲ့ပြုတဲ့ဗြိဉ္ဉ်ကဒီနေ့ကျမတို့လူသားအားလုံးထာဝရငရဲကနေလွတ်မြောက်ဖို့အတွက်သခင်ယေရှုခရစ်တော်ဖွားမြင်ခြင်းနဲ့ဆက်ဆိုင်တဲ့ကောင်းကြီးမင်္ဂလာအားလုံးကအာဗြဟံရဲ့မျိုးနွယ်ကနေဆင်းသက်လာတာဖြစ်တယ်အာမင်ဒါကြောင့်မို့ဒီနေ့ကျမတို့ရဲ့နာခံခြင်းနဲ့ယူပါယုံကိုကျမတို့ပြန်လည်ပြီးတော့အခုချိန်မှာဆိုလို့ရှိရင်ပြန်လည်ပြီးတော့ယူပါယုံကိုကျမတို့ပြန်လည်ဆင်ခြင်ရအောင်ငါ့ကိုငငယ်တုန်းကသို့မဟုတ်ငါ့ကိုဘုရားသခင်ကငါအားဖြင့်ဘာကိုပြုမလဲတင့်ရဲ့အသက်တာထဲမှာဘုရားပေးတဲ့ဆုကျေးဇူးတွေနဲ့တူဘုရားတင့်ကိုလှုပ်စေခြင်းတဲ့အရာတွေကိုပြန်လည်ဆင်ခြင်ပြီးထိုယူပါယုံကိုအတိတ်တဖန်ပြန်လည်ပြီးတော့ဝိညာဉ်တော်အားဖြင့်ပြန်လည်ထူထောင်ဖို့အတွက်ခွန်အားပေးတိုက်တွန်းလိုပါတယ်ရောက်စီအောင်ဘုရားရှင်ကောင်းချီးပေးပါစေကျမတို့အခုချိန်မှာနှုတ်ကပတ်တော်အတွက်ယေရှုကိုပြန်လည်ချီးမွမ်းရအောင်နော်
အဖဖျားကိုရောကိုကျေးဇူးတင်တယ်ဒီနေ့ကိုရဲ့နှုတ်ကပတ်တော်ကသမတို့ရဲ့အသက်တာထဲမှာအသက်တော်တိဆောက်ခြင်းအသက်တော်လွတ်မြောက်ခြင်းနဲ့အတူကိုရရှင်ဖဖျားယနေ့သမီးတို့ကိုကျမ်းမာစေသောနှုတ်ကပတ်တော်ဖြစ်တယ်ဖဖျားအသက်ဖြစ်ပါတယ်ဖကိုရောကိုကျေးဇူးတင်တယ်ဒီနှုတ်ကပတ်တော်ကိုကြားနာတော်သူတယောက်ချင်းစီတိုင်းရဲ့အသက်တာထဲမှာသမတို့အထဲမှာထည့်ထားတဲ့ကိုရောရဲ့ယူပါယုံကိုကိုရရှင်ဖဖျားပြည့်စုံသောအခွင့်ကိုကိုရရှင်ဖဝိညာဉ်တော်အားဖြင့်ကိုရောပေးသနာတော်မူပါဖဖျားရှင်ယနေ့နာခံခြင်းနဲ့အတူကိုရရှင်ဖဖျားယနေ့ယုံကြည်ခြင်းနဲ့ကိုရောရဲ့ယူပါယုံကိုပြန်လည်တည်ဆောက်နိုင်တော်သူများဖြစ်စေပါဖဖျား2021ခုနှစ်မှာမိသားစုတိုင်းရဲ့အသက်တာထဲမှာကိုရရှင်ဖဖျားပေးတဲ့ယူပါယုံကိုရရှင်ဖဖျားပေးတဲ့အသက်တော်ကိုရရှင်ဖဖျားယနေ့ဖွင့်ပြချက်တွေနဲ့ကိုရရှင်ဖဖျား2021ခုနှစ်ကိုအကောင်းဆုံးပို့ဆောင်ပေးမယ်ဆိုတာကိုယုံကြည်လျက်ဒီနေ့နှုတ်ကပတ်တော်အတွက်ယေရှုတော်ပေါင်းကိုချီးမွမ်းငါယေရှုနာမကိုအမိပြုဆုတောင်းပါဖဖျားအာမင်အားလုံးကျေးဇူးတင်ပါတယ်နောက်ပတ်တွေမှာလည်းဝိညာဉ်ဟာရအစီအစဉ်မှာဆက်လက်ပြီးပါဝင်ဖို့အတွက်ယေရှုနာမနဲ့ခေါ်ဖိတ်လိုပါတယ် This is the day that the Lord has made. Payat can see in name. This is the day that the Lord has made. Ya nedi wam yao ya ne. Yeah. This is the day that the Lord has made. Payat can see in name. Hallelujah. This is the day that the Lord has made. Ya nedi wam yao ya ne. Can see